ကျမဒီမှာတံမြာသီးလေးရဲ့မယန်းသီးလေးရဲ့တုံမဲဒါရေခဲလေးနဲ့လှုပ်ထားပြီးသားကြည့်ကြနော်ကျမတို့ကဒါငငယ်တဲ့ကနွေရသည်နေပူပြီးဆိုရင်ဒီလိုမျိုးလှုပ်စားနေကြတရက်သီးတွေရောလှုပ်စားနေကြအဲ့တော့ကျမထည့်ပါမယ်ရှင်နော်ပေါ့ဟာလေးနည်းနည်းထည့်မယ်ကျမတကြားလေးထည့်မယ်ရှင်တကြားလေးထည့်ပါမယ်ဒါဟိုလှုပ်ထားတဲ့မြေပြီးမုတ်ကလေးပေါ့နော်ထည့်မယ်ဖာထည့်စွန်ကြပ်ထည့်စွန်ကြပ်နော်စွန်ကြပ်ထည့်မယ်ဒီရေပေါ့နော်ဒီမှာမုတ်ဖက်နဲ့ထောင်းစားတဲ့အရေလေးပေါ့မပြည့်ရေလေးထည့်မယ်အဲ့ဒီရေလေးထည့်မယ်လေးပြီးလေးထည့်မယ်ဥမာကြောက်လို့လိုက်နေပါမရှင်မြေစလက်တေပူမာကြောက်လို့ပါရှင်ကျမတို့ကဒါတွေကကျမတို့နွေရာတီရောက်တိုင်းကျမတို့ရဒါမျိုးတွေကိုလှုပ်ရှားနေတာပါရှင်ခုခေတ်ကြတော့လေပေါ်ကုန်းတယောက်ကကောင်းနေဆိုအကုန်အဲ့လိုဖြစ်ကုန်တော့ပေါ့နော်ဒီမှာရမယ်နော်ရမယ်အကုန်စုံထည့်ပြီးသားဒါမယန်းပြီးချိုချင်းလို့ပြောတယ်မယန်းပြီးချိုချင်းနဲ့ဝဲလာတယ်မတမယာတီရောနော်စွန်ကြမှုနဲမလားမသိဘူးနဲတော့မနဲဘူးငပိလေစွန်ကြမှုကလေးနည်းနည်းထက်ပါအောင်မယ်ရှင်ထက်လိုက်ပါပြီရှစ်မနဲနေပါပြီရှင်မကြည့်လိုက်ရှယ်ပဲလုံးဝကျမတို့ကငငယ်တုန်းကအကြောင်းပိတ်ရက်ဆိုရင်နွေရသည်အရန်ပူတဲ့ချိန်ဆိုရင်တရေတီးတွေကိုလိုက်လို့ငပိတွေနဲ့အဲ့လိုမျိုးစားတာပေါ့နော်ဒါအခုကတော့ဒါမယန်းသီးတွေပေါ်ချိန်ကြရင်ညီမတို့ကမယန်းသီးတွေအဲ့လိုမျိုးစားတယ်မကြည့်လုံးဝမချင်ဘူးတမယာသီးရောဒီမှာကောင်းမကောင်းအေးနာပဲရေခဲလေးနဲ့လှုပ်ထားလို့ရှိရင်တမ်းမစားပါဘူးရှင်နှက်ထားပါမယ်ရှင်ဒီလိုမျိုးဒီလိုနာလေးနေပါတယ်ရှင်ပြီးလို့ရှိရင်ဘူးလေးနဲ့နှက်ထားပါမယ်စားကြပါအောင်အော်ရာမာလို့ရတယ်နော်ခိုင်လေးရှိမှာအော်ရာမာလို့ရပါတယ်ရှင်ဟောဥပိတ်ကလာသွားကြမလို့ကျမလည်းမြောက်ကလာနေကျမမာလို့ရပါတယ်ရှင်ဒီမှာမကြည့်ကောင်းမကောင်းလေးကောင်းလိုက်တာနှစ်ကလေးမြည်ကြည့်အောင်မယ်ကောင်းလိုက်တာရန်ကောင်းလုံးဝမချင်မတမယာတီးက1000ဘိုးမယန်းတီးက1500ဘိုးဟဲစားပြီးဆွဲပြီးတယောက်တည်းဆွဲပါပြီရှင်စားကြလာခဲ့ကြပါရှင်ဒီမှာအားရှယ်ပဲရန်ကောင်းပါလေရှင်